အားလုံးမင်္ဂလာပါ UKMST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းရဲ့နာမည်ကျော် Superstar Cristiano Ronaldo ဟာ Premier League ထိပ်သီးကလပ် Chelsea အသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့တယ်လို့သတင်းတွေထွက်လာပြီးဖြစ်ပါတယ်ဗျူတန်ရဲ့နာမည်ကြီးသတင်းစာဖြစ်တဲ့ Athletic ရဲ့ပေါ်ပြချက်အရာChelsea တင်းရဲ့ပိုင်ရှင်ဖြစ်သူထုတ်ပို့လေကပြီးခဲ့တဲ့ဘော်ရူဒီတုံးက United ရဲ့ Superstar Ronaldo ရဲ့ Agent ဖြစ်တဲ့ Jorge Mendes နဲ့ပေါ်တူဂီမှာတွေ့ဆုံခဲ့တဲ့ကြောင်းအတည်ပြုခဲ့တယ် Chelsea ဘက်ကတော့ Manchester United ရဲ့ကစားမကို Stamford Bridge ကိုခေါ်ယူဖို့ဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့ဖော်ပြထားတယ်ဒီနေရာမှာ Manchester United အသင်းရဲ့နီးပြား Erik ten Hag Cristiano Ronaldo ကိုအသင်းမှာဆက်နေဖို့အလိုရှိကြောင်းနဲ့သူအသေးပြောင်းရွှေ့သွားမှာမဟုတ်ဘူးလေပြောဆိုထားတာတွေလည်းချစ်တယ်။တစ်ချိန်တည်းမှာ Manchester United ဘက်ကလည်း Ronaldo နဲ့ Jorge Mendes ကကလပ်ကိုကြော်ပြီးတော့ Chelsea ပိုင်ရှင်နဲ့တွေ့ဆုံခဲ့တဲ့အပေါ်ကိုတော်တော်လေးစိတ်ပျက်လျက်ရှိတယ်။ Ronaldo ဟာသူတို့ရောက်ချသွားမယ်ကစားမမဟုတ်ဘူးလို့ပြက်ပြက်တတတုံ့ပြန်ထားသူတချို့ report တွေမှာဆိုရင် Jorge Mendes က Sporting Lisbon နဲ့ Roma အသေးနေကိုပါကမ်းလှမ်းထားတယ်ဆိုတဲ့ဖော်ပြမှုတွေလည်းရှိတယ်။နောက်ထပ်အနေနဲ့ United ကဒါသူတို့ရဲ့နွေရာသီပြည့်မတ် Frankie De Jong ကိုခေါ်ယူဖို့နှစ်ဖက်သင်းကြားမှာပြောင်းရွှေ့ခြင်းသဘောတူလိုက်ပြီးဖြစ်ပါတယ်ပြောင်းရွှေ့ခြင်းကတော့ပေါင်69သန်းပါ Frankie De Jong အတွက် Barcelona အသင်းကို Manchester United ကပေါင်69သန်း plus အပိုစုချင်းငွေတဲ့ကမ်းလှမ်းခဲ့တာဖြစ်ပြီးတော့ Catalan Club ကလက်ခံခဲ့တယ်လို့ဖော်ပြလာပြီး Goodor Goma ရော Tospor နဲ့စိတ်ချရတဲ့မီဒီယာအများစုမှကြီးညာခဲ့တာဖြစ်ပြီးတော့ United ဘက်ကကစားသမားကိုထပ်ပြီးစီးရုံးဖို့လိုတယ်အခုလောလောဆယ်မှာတော့အပြောင်းရွှေ့ဟာ Barcelona အသင်းနဲ့ပြောင်းရွှေ့ခြင်းသဘောတူညီမှုရရှိသွားတဲ့အတွက် Frankie De Jong အပေါ် yes or no ပဲစောင့်ရမယ်အစောပိုင်း report အတွေ့ရတော့ Frankie De Jong က Manchester United ကိုငင်းနေစေဖြစ်တယ်လို့ဖော်ပြထားတယ်ရှိပေမဲ့လည်းနောက်ဆုံးတက်ထားတဲ့ Tospor မှာတော့ De Jong က United ကို9နှစ်စာချုပ်နဲ့ပြောင်းဖို့သဘောတူညီပြီးခေါင်းငိမ့်လိုက်တယ်လို့လည်းဖော်ပြထားတယ် Manchester United ရဲ့အပြောင်းရွှေ့ De Jong ရဲ့အပြောင်းရွှေ့ဖြစ်လာခဲ့ရင် Barcelona ဘက်ကငွေကြေးထပ်လုံနေစေဖြစ်တဲ့အတွက်သူတို့ရဲ့အဓိကတိုက်စစ်မှုတစ်ယောက်ဖြစ်တဲ့ Manchester ဒီပိုင်းကိုထပ်ပြီးရောင်းချမှာဖြစ်တယ်ဒီပိုင်းကို Barcelona အသင်းကထိုက်တဲ့နဲ့ပြောင်းရွှေ့ချေရရင်ရောင်းထုတ်သွားမယ်လို့ဆိုထားပြီးတော့သူ့ဘောကိုကမ်းလှမ်းထားတဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်လို့ဆိုတဲ့ Real Madrid အသင်းကတောင်ပန်ကစားမဟောင်းဖြစ်တဲ့ Gareth Bale ကတော့အလွတ်ပြောင်းရွှေ့ချင်းနဲ့ Major League Club LAFC အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်33နှစ်ရွယ်ရှိတဲ့ Gareth Bale ကိုယ်တိုင်ကတနစ်စာချုပ်နဲ့ Major League Club ကိုပြောင်းတာဖြစ်ပြီးတော့ Major League မှာ Juventus ရဲ့အကလီသင်းကောင်းဆောင်ဖြစ်တဲ့ Giorgio Chiellini တို့နဲ့တသင်းနဲ့တွားရောက်ပူးပေါင်းကစားရမှာဖြစ်တယ်။ LAFC ကဒါ Arsenal ကစားမဟောင်းဖြစ်တဲ့ Carlo Vela ကိုပြန်လည်ခေါ်ယူထားလို့ Gareth Bale ရော Chiellini ရော၃ယောက်စလုံးကိုဒီ window မှာခေါ်ယူခဲ့တာလည်းဖြစ်တယ်။ Real Madrid အသင်းကBenfica အသင်းကိုသူတို့ရဲ့လူငယ်ကစားမ Raniya Hinsis ကိုအငှားချဖို့သဘောတူညီမှုရလို့ဒီပါဖြစ်ပါတယ်ဒီကစားမလေးကပြီးခဲ့တဲ့ရာသီတုန်းက Borussia Dortmund ကိုသွားပြီးအငှားကစားခဲ့ပြီးတော့ Real Madrid ကသူ့ကိုနောက်တရာသီအနေနဲ့ Benfica ကိုအငှားချဖို့သဘောတူခဲ့တဲ့အကြောင်းမာကာမှာဖော်ပြထားတဲ့ဆဗီယာရဲ့နောက်ခံလူကွန်တီကသူ့ကလပ်အသင်းအနေနဲ့ Chelsea တင်းကကမ်းလှမ်းမှုမရှိတဲ့အတွက် FC Barcelona ကိုပြောင်းချင်တယ်လို့ဆိုခဲ့ပြီးတော့သူ့အနေနဲ့ Barcelona ရဲ့ကမ်းလှမ်းမှုကိုစောင့်မျှော်လျက်ရှိတယ်လို့ဆိုတဲ့ Barcelona ရဲ့နောက်ခံလူဆံပွဲ OTT ကတော့လက်ရှိမှာအသင်းကထွက်ခွာဖို့ဆုံးဖြတ်ပြီးတော့သူ့ရဲ့ကလပ်ဟောင်း Lyon ကိုပြန်လည်ပြောင်းရွှေ့ဖို့စတင်ဆွေးနွေးညှိနှိုင်းနေပြီဖြစ်ပါတယ် Paris Saint-Germain အသင်းကလည်းအင်တာမီလန်အသင်းရဲ့နောက်ခံလူမီလန်ရှွမ်းညာကိုခေါ်ယူဖို့သဘောတူညီမှုရပါပြီ။ပြောင်းရွှေ့ခြင်းကယူရိုတန်း60 plus အပိုစုချင်းငွေ10သန်းနဲ့လောက်ခလာစားတစ်ဖက်ကပေါင်း3000ကျွဲအခြားခံစားခွင့်တွေအပအဝင်အင်တာမီလန်ကလည်း9နှစ်စာချုပ်နဲ့ထွက်ခွာလာပြီးတော့ပဲရစ်စင်ဂျာမိန်တဲ့စာချုပ်ချုပ်မှလည်းဖြစ်တယ်။လက်ရှိမှာတော့ Chelsea အသင်းက Juventus အသင်းရဲ့နောက်ခံလူ Matrai Delict ကိုခေါ်ယူဖို့လုပ်နေတယ်။ Delict ကစာချုပ်2နှစ်ကျန်သေးတယ်အသက်က22နှစ်ပဲရှိတယ်။ဆိုတော့ပါဆိုနာအသင်းပါဝင်ထိတ်တန့်ကလပ်တွေကအယံပြတ်မှတ်ထားခြင်းခံရခဲ့ဖို့တဲ့ဒီလစ်ကို Chelsea တင်ကအန်တိုနီယိုရူဒီဂါရဲ့နေရာမှာအစားထိုးချင်တာလည်းဖြစ်တယ် Chelsea နေတဲ့ Timo Werner Plus တန်း40နဲ့50ကျားတဲ့ဒီလစ်ကိုကမ်းလှမ်းသွားဖို့ရှိပြီးတော့ Juventus ကတော့အပြောင်းရွှေ့မှာငွေသားကြီးပဲတည်ထောင်ဖြစ်တဲ့သူ့ရဲ့ရိုချေးစာချုပ်တန်း120ပုံဝင်တော့မှာအနည်းဆုံးတန်း100အထိလိုအပ်နေတဲ့အကြောင်းဒီမစီယိုမှာဖော်ပြထားတဲ့ Thomas Tuchel အနေနဲ့လက်ရှိမှာ Manchester City ရဲ့တောင်ပန်ကစားမဟင်းစတာလင်ကိုတရားဝင်ကမ်းလှမ်းလိုက်ပြီဖြစ်ပါတယ် Chelsea တင်ပိုင်ရှင်ဖြစ်သူတွေက
ဒါစတဲလင်ကိုတရားဝင်ကမ်းလှမ်းခဲ့ပြီးဖြစ်ကြောင်းနဲ့ Manchester City ရဲ့ response ကိုစောင့်မျှော်နေစေဖြစ်တယ်လို့ဆိုထားတယ်။လက်ရှိမှာတော့ City ရဲ့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြေးက Euro တန်း60နဲ့80ချာစတဲလင်ကိုသတ်မှတ်ထားတာလည်းဖြစ်တယ်။ဒါ Chelsea ရဲ့တောင်ပံကစားမဟာကန်စီရဲ့ agent ကတော့သူ့ကစားမဟာအသင်းကထွက်ခွာသွားဖို့ပြင်ဆင်နေပြီးတော့ City Club AC Milan အသင်းနဲ့ဆွေးနွေးနေတယ်လို့လည်းဆိုထားတယ်။ AC Milan ကလက်ရှိမှာ Chelsea ကစားမကိုလိုချင်လို့ Chelsea အသင်းတာဝန်ရှိသူတွေကလည်းဇီးရက်ကိုကြောင်းချဖို့နဲ့အပြောင်းရွှေ့အသုံးဆွဲထပ်မံပူရဖို့အတွက်မီလန်နဲ့ဆွေးနွေးပူးပြုလုပ်သွားဖို့ရှိတယ်လို့ဆိုပါတယ်။အာဆနယ်အသင်းကတော့လီးစ်ယူနိုက်တက်ရဲ့တောင်ပံကစားမရာဖင်ညာကိုခေါ်ယူမှုတွေပြုလုပ်တော့မှာဖြစ်ပါတယ်။လာမယ့်တစ်ပတ်အတွင်းမှာရာဖင်ညာကိုပြောင်းရွှေ့ချေ65တန် plus အပိုစုချင်းငွေတွေနဲ့တရားဝင်ထည့်သွင်းကမ်းလှမ်းသွားမှာဖြစ်တယ်လို့ဒေးဗစ်အွန်စတင်ကဆိုထားတယ်။အစောပိုင်း report တွေမှာတော့အာဆနယ်ကဒုတိယကမ်းလှမ်းမှုကိုကမ်းလှမ်းထားပြီးဖြစ်တယ်လို့ report တွေအရလီးစ်ဘက်ကလက်ခံလိုက်ပြီလို့လည်းဖော်ပြထားပေမဲ့ဒေးဗစ်အွန်စတင်ကတော့အာဆနယ်သင်းရဲ့ကမ်းလှမ်းမှုကလာမယ့်တစ်ပတ်အတွင်းမှာတရားဝင်ဖြစ်လိမ့်မယ်လို့ဆိုတဲ့အာဆနယ်ကတစ်ချိန်တည်းမှာပဲ ISK နောက်ခံလူလီဆန်ဒရိုမာတီနက်စ်ကိုလည်းတောက်လျှောက်ခေါ်ဖို့လုပ်နေတယ်။မာတီနက်စ်ကလည်းအာဆနယ်ကိုပြောင်းချင်လို့အာဂျင်တီးနားနောက်ခံလူက IS ကထွက်ခွာခြင်းနဲ့ခက်တာကIS ကသူကစားမကူပေါင်50တန်းထားတဲ့အချိန်မှာအာဆနယ်သင်းကတန်း30ကမ်းလှမ်းမှုပယ်ချထားပေမဲ့ဒုတိယအကြိမ်ကမ်းလှမ်းမှုပြုလုပ်နေတာလည်းဖြစ်တယ်။အာဆနယ်အနေနဲ့ပြီးခဲ့တဲ့ရက်ပိုင်းကပဲဂါဘရီယယ်ဂျေဆုရဲ့အပြောင်းရွှေ့ကပေါင်55တန်းနဲ့သဘောတူညီမှုနောက်ဂျေဆုကရက်ပိုင်းတွင်းမှာစစ်စစ်မှုတွေပြုလုပ်မယ်ပြီးတာနဲ့မြောက်လန်ဒန်ကလပ်ကဂါဘရီယယ်ဂျေဆုကို9နှစ်စာချုပ်တပတ်ကိုပေါင်း3900နဲ့ခေါ်ယူနိုင်တော့မှာလည်းဖြစ်တယ်။Manchester City သင်းရဲ့ကွင်းလယ်ကစားမဘာနာဒိုဆူဘာကကလပ်သင်းကနေထွက်ခွာပြီးဘာစီလိုနာကိုပြောင်းချင်တယ်လို့ဆိုထားတယ်။ဘာစီလိုနာသင်းကသူနဲ့တရင်တွေထွက်ခဲ့တယ်။သူကိုယ်တိုင်ကစောင်းရသည့်ဈေးကွက်တုံးကလေးကပြောင်းခဲ့ခြင်းဖြစ်ပေမဲ့ Ferran Torres ရဲ့ပြောင်းရွှေ့တာဖြစ်သွားတယ်။ဆိုတော့ Manchester City ရဲ့ကွင်းလယ်ကစားမက FC Barcelona ကိုပြောင်းချင်တဲ့အတွက်ဘာစီလိုနာဘက်ကသာကမ်းလှမ်းလာရင် City တွေနဲ့လက်ခံစင်စားပေးဖို့သူကတောင်းဆိုခဲ့တယ်။ City ကတော့အခုလောလောဆယ်မှာ Calvin Phillips ကိုခေါ်ယူအပြီးမှာ Marc Cucurella နဲ့စတင်နှိမ့်နေပြီဖြစ်ပါတယ်။အပြောင်းရွှေ့တဲ့ကပုံကိုရေးဆိုင်ရာသဘောတူညီမှုရပြီးပြီအခြားအပိသက်ပြောင်းရွှေ့ဖို့အတွက်တရားဝင်ကမ်းလှမ်းမှုပြီးတာနဲ့ပေါင်တန်း30နဲ့40ချားနဲ့ Brighton နောက်ခံလူ Cucurella ကိုခေါ်နိုင်ပါလေဖြစ်တဲ့ Liverpool အသင်းကလည်းလာမယ့်2023မှာတော့ Borussia Dortmund ရဲ့ကွင်းလေကစားမ Jude Bellingham ကိုခေါ်နိုင်လိမ့်မယ်လို့ဆိုတဲ့အသင်းကောင်းဆောင် Jordan Henderson ရဲ့နေရာမှာရေရှည်အစားထိုးဖို့အတွက်ကျူဘလကင်ကိုခေါ်ယူဖို့ကြိုးပမ်းတာဖြစ်ပေမဲ့ဒီကစားမရဲ့တန်ကြီးကဒေါ်မန်ကတန်တရာအထက်ဈေးသတ်မှတ်ထားတာလည်းဖြစ်တယ်။လီဗာပူးအနေနဲ့သူတို့ရဲ့အဓိကကစားမမိုဆာလက်ကိုထွက်ခွာခွင့်ပေးဖို့ထိစဉ်းစားလာပြီးအဓိကတော့စာချုပ်တစ်နှစ်ပဲကျန်တဲ့အချိန်မှာလက်ရှိမှာလီဗာပူးအသင်းဘက်ကဗာဂျယ်ဗန်ဒိုက်ထက်တောင်ပိုများတဲ့လောက်ခလာစာ 36,000 အထိပိုတောင်းတဲ့အတွက်ဆာလက်ကိုတက်တန်းတိုးတာထက်ရောင်းချဖို့စဉ်းစားလာပြီလို့ဆိုပါတယ်။လက်ရှိမှာမိုဆာလက်ရဲ့လောက်ခလာစာကတပတ်ကို2သိန်းရရှိပြီးတော့36,000 ပတ်ဝန်းကျင်ထိလာစာလိုချင်နေပေမဲ့လီဗာပူးကသူတို့အသင်းရဲ့လာစာကန့်သတ်မှုတွေကိုမဖြတ်ချင်တဲ့အတွက်ဆာလက်ကိုထွက်ခွာခွင့်ပြုဖို့စီစဉ်နေပြီလို့ဆိုပါတယ်။ Tottenham ကလည်း Richarlison ကိုခေါ်ယူဖို့လက်မလျှော့သေးဘူးလို့ဆိုထားပြီးတော့ Everton ကိုဒီတစ်ပတ်အတွင်းမှာတရားဝင်ကမ်းလှမ်းဖို့ရှိတယ်။ Everton အသင်းနီးပြ Frank Lampard က Harry Wing ကိုလိုချင်တဲ့အတွက်ဆွေးနွေးမှုတွေပြုလုပ်နေပြီးတော့ဒီအပြောင်းရွှေ့ဖြစ်နိုင်ဖို့ဆွေးနွေးနေဆဲဖြစ်တဲ့ Tottenham အနေနဲ့လက်ရှိမှာသူတို့အသင်းကခံစစ်မှုတရားရဖို့အသေးအံပြုလုပ်နေဆဲဖြစ်တဲ့ Paul Torres ကိုသူတို့လိုချင်ပေမဲ့အခြားခံစစ်မှုတွေကိုစောင့်ကြည့်နေပြီးတော့ Spurs အသင်းတွေနဲ့ဈေးကွက်မပိတ်ခင်မှာ Conte လိုချင်တဲ့ဘိုးနောက်ခံလူတရားခေါ်ပေးမယ်လို့ဆိုထားပါတယ်။ Newcastle ကလည်းပြင်သစ် Club Lille ရဲ့နောက်ခံလူ Seven Boatman ကိုခေါ်လိုက်ပါပြီ။ပေါင်36တန်းကနေ39တန်းထိရှိပေသဘောတူညီမှုရရှိခဲ့ပြီးနောက်ညူကာဆယ်မှာစစ်စစ်လို့တရားဝင်ပြောင်းရွှေ့မှာဖြစ်တဲ့ Northern Forest ကလည်းလီဗာပူးရဲ့ကစားမဟောင်းဖြစ်တဲ့ထိုင်ဝူနဲ့တစ်ဖက်ကဒိန်းဟန်ဒါဆန်တို့နှစ်ယောက်ကိုခေါ်ယူလိုက်တဲ့ Henderson ကိုယာတီတရားတီအငားခေါ်ယူပြီးတော့ထိုင်ဝူကိုတော့ပေါင်18တန်းနဲ့ Union Berlin ကခေါ်ယူခဲ့တာဖြစ်တဲ့တခါဒန်လူကြီးများအဖွဲ့ချုပ်ကဒန်လူကြီးဖြစ်တဲ့ Mike Riley ကသူ့ရဲ့ဒန်လူကြီးအဖွဲ့ချုပ်ခေါင်းဆောင်တာဝန်ကိုယာတုကနှုတ်ထွက်သွားခဲ့တဲ့အတွက်အရင်တုန်းက Premier League ရဲ့နာမည်ကျော်ဒန်လူကြီးဖောင်းဖြစ်လို့2010ကမ္ဘာဖလားပြိုင်ပွဲမှာဘိုလူဝဲကန်ကွင်းရတဲ့ Howard Webb ကအဲ့ဒီနေရာမှာအစားထိုးတာဝန်ယူမှာဖြစ်ပါတယ်ဒါလက်ရှိမှာတော့ WG တွေရဲ့ဒါဆွမ်းဆောင်ရည်တဲ့တိုးတက်မှုတွေဒီရအတုံးချမှုပိုင်းမှာများစွာမှားယူခဲ့တဲ့အတွက် Mike Riley ကယာဒုကထုတ်ထွက်ခဲ့တာလည်းဖြစ်ပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့မှာအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်